นี่พี่ชายชินายเราบ่เนาะเตียวซองสุบิโอไลน์เนี่ยวินลาลูกชินเนาะมีน้องที่ยอมแม่ญาไปตรงญาเนาะอะคาเดมียาบุที่ยอมแม่ญาไปบ่เนาะแต่แม้แต่แลอะคาเดมีสว่าแลไถมาแลยาได้ဆိုကြတော့ဆရာတော့အခုအခြေအနေနဲ့အခုအသက်အရွယ်နဲ့ဆိုလို့ရှိရင်တော့အများကြီးတော့မျှော်မှန်းထားတာမျိုးဘာမှမမျှော်မှန်းထားဖို့မရှိပါဘူး။နောက်နေ့တည်းပွဲရဲဆိုလို့ရှိရင်လည်းကိုယ်ဒီအနုပညာမောင်နှမတွေအကယ်ဒမီရမဲ့ကိုယ့်ရဲ့စီနီယာတွေကိုအားပေးဖို့ပဲပွဲတက်ဖြစ်မှာပါ။အကယ်ဒမီဆိုတာ net ကြီးရယ်ပေါ့နော်ကိုကကိုရိုင်းကလည်းတရုတ်ဆောင်လည်းကောင်းရမယ်ပြောကြတော့ဒီကန်လည်းကန်နဲ့လည်းဆိုင်နေပေါ့နော်ဟုတ်အာအနုပညာရှင်နိုင်ရတော့ပေါ့နော်တရုတ်ဆောင်ဆိုပြီးတော့ line နဲ့ဝင်လာလို့ရှင်တော့အမြင့်ဆုံးထီတော့မှန်းညားပဲတော်တော်များတော့အကယ်ဒမီရဖို့ထီတော့မှန်းညားတာပဲပေါ့နော်ဒါပေမဲ့လည်းအကယ်ဒမီဆိုတာလည်းထိုက်မှလည်းရတယ်ဆိုတော့ကြတော့ဆရာတော့အခုအခြေအနေနဲ့အခုအသက်အရွယ်နဲ့ဆိုလို့ရှိရင်တော့အများကြီးတော့မျှော်မှန်းထားတာမျိုးဘာမှမမျှော်မှန်းထားဖို့မရှိပါဘူး။နောက်နေ့တည်းပွဲရဲဆိုလို့ရှိရင်လည်းကိုယ်ဒီအနုပညာမောင်နှမတွေအကယ်ဒမီရမဲ့ကိုယ့်ရဲ့စီနီယာတွေကိုအားပေးဖို့ပဲပွဲတက်ဖြစ်မှာပါ။ဟုတ်။မျှော်လင့်ထားတဲ့သူတွေပြောကြတော့ဒီကြိုပြီးတော့ရင်ခုန်နေတဲ့အနုပညာရှင်တွေပြောကြတော့ပြိသက်ပေးတဲ့အကယ်ဒမီပေါ့နော်။နဲ့အကုန်လုံးထပ်တူကြပါစေလို့ဆရာဆုတောင်းပေးပါတယ်။အခုကတော့ကိုဝင်က9လပါ။မင်းကလေးပါ။ဟုတ်အခုကပေါ့နော်ရေနာလေးရောင်းဖို့ပြင်ဆင်နေရပါတော့လောလောဆယ်တော့အွန်လိုင်းပေါ်မှာပဲအရင်ဆုံးတင်ပြီးတော့ရောင်းမယ်နောက်ကျရင်တော့ဆိုင်ဖွင့်ဖို့ထိစူးစမ်းမယ်လို့တော့စဉ်းစားထားပါတယ်အဲ့နောက်ကျလာလို့ရှိရင်ကိုဆိုင်ပြောလို့ပဲပေါ့နော်ကိုစားအဲ့နောက်ကျရဲဆိုလို့ရှိရင်ပုံမှန်ကိုယ့်ကိုတယောက်တည်းနေရာထပ်ပို့ပြီးတော့ motivation ပို့ရရပါတော့နှစ်ယောက်တပွားဖြစ်သွားတယ်မိဘရဲ့လောင်းရဲ့အောက်ကနေလွတ်သွားတယ်အဲ့တော့ကျတော့ကိုဘွားကိုယုံဖို့အတွက်ပို့ပြီးတော့နှစ်ယောက်တူတူအလုံးလုံးဖို့အတွက်ကိုသားသမီးအတွက်အလုံးလုံးဖို့အတွက်အဲ့ဓာတွေအတွက်ပို့ပြီးတော့တွေးလာပြီးတော့ motivation ရရလို့ကိုစားရတာမင်္ဂလာမဆောင်ခင်ကအစီအုပ်ပြောဘူးတယ်အလုံးလုံးချင်တယ်ပြောပို့ပြီးတော့အောင်မြင်ခြင်းနဲ့ပိုင်ဆိုင်မှုတွေပို့ပြီးတော့များခြင်းနဲ့ဗောနော်အဲ့လိုပို့ပြီးတော့စုခြင်းနဲ့ဗောအဲ့လိုမျိုးဖြစ်လာတာပါဟုတ်သူကလှုပ်စေခြင်းနဲ့လှုပ်စေခြင်းနဲ့ဆိုတာအောင်မြင်စေခြင်းနဲ့ပြီးတော့ရှင်စီဒီလိုမျိုးလုံနေရပျော်ရဲဆိုတာတွေ့တည်ရအဲ့ဒါကြောင့်ပျော်စေခြင်းနဲ့ဗောနော်အဲစီရဲ့ဒီအရင်တော့ရိုက်ခဲ့တဲ့ series တွေတို့အဲ့ထက်ကအဲ့လိုအပိုင်းလေးတွေတချင်းနဲ့ MTV လေးတွေကနေတွေ့လိုက်တယ်ဆိုရှင်သူကစီပြန်လှုပ်လေပြန်လှုပ်ဘယ်တော့ပြန်လှုပ်မှလဲဆိုတာအဲ့လိုမျိုးအမြင်ပြောတယ်ဗောနော်သူကတော့လှုပ်စေခြင်းပါတယ်ဟုတ်ကဲ့လောလောဆယ် series အနေနဲ့ဆိုလို့ရှိရင်တော့ဒီရင်နတာခင်ခင်ကြီးပြီးလို့ရှိရင်တော့ဆွေရနောက်ထပ် series တွေတော့မရှိတော့ဘူးပေါ့နော်အဲတော့ကြတော့ဆွေရဒီ Facebook page နဲ့ YouTube မှာဆွေရတော့ဒီ vlog လေးတွေကတော့အမြဲတမ်းတင်ပေးနေမှာပေါ့နော်ဒါအမှုပညာလှုပ်ရှားမှုအနေနဲ့တခုတော့မဟုတ်ပေမဲ့ဆွေရဒီဘဝတစ်နေ့တာလှုပ်ရှားမှုလေးတွေလို့ပြောလို့ရရပေါ့နော်အာအဲ့တော့ series တွေမတက်ပေမဲ့လည်းဆွေကိုဒီဆွေရဲ့ page ကနေပဲဆွေကိုဆက်ပြီးတော့အားပေးကြပါစောင့်ကြည့်ပေးကြပါချစ်ပေးကြပါလို့ဆွေကတော့ဒီပရိသတ်တွေနဲ့အဆက်အသွယ်မပြတ်အောင်အမြဲတမ်းစူးစမ်းနေပါတယ်လို့ဟုတ်ကျေးဇူးများကြီးတင်ပါတယ်